ုံးဆောင်ထားတဲ့ဇလွန်းနဲ့တခုကတော့တင်နေရလေလွှင့်နေရပေါ့နော်ရင်ခွင်ရှင်းတန်းဆယ်ကာလီကတော့အပတ်တိုင်းလွင့်နေရပါတော့တပတ်မှာ2ရက်လွင့်နေပြီးတော့နောက်ထပ် series တစ်ခုရိုက်ဖို့လည်းချိန်ထားပါတယ်ဟုတ်ရိုက်ပြန်ရိုက်မှာပါဟုတ်ဒါပေမဲ့ဟိုဗီဒီယိုမရှိတော့တဲ့အတွက်အခုက paper feedback ကိုပြန်ရိုက်မယ်ပေါ့တော့အဲ့ဒီဟာတွေချိန်ထားတာရှိတယ်ပြီးတော့ series ထပ်ပြီးတော့ချိန်ထားတာရှိတယ်ဟုတ်လုံးခင်ရတာဟိုအဲ့လိုအရင်ကြီးတော့မရှိပါဘူးအဲ့လို character တွေတော့ကလည်းအဲ့လိုဟိုဗီဒီယိုမှာတော့ကလည်းအဲ့လို character လေးနည်းနည်းတရုပ်ဆောင်မှုတယ်လေဒါပေမဲ့ဒီလောက်တော့အရင်အဲ့လိုအရင်တော့နည်းနည်းအဲ့လောက်မကြမ်းဘူးပေါ့နော်ဒီကားထဲမှာကြတော့ချိန်လုံးအဲ့လိုဘားတက်ကလက်တက်ကောင်းပါလေး character ဆိုတော့အဲ့လိုမျိုးပေါ့အဲ့လိုလေးတွေကိုလေ့လာထားပါဟုတ်ဖြစ်စေပါတယ်ဘာဆိုတော့ဟိုဒါတော့အဲ့ဒါစတဲ့ရောက်တယ်မဟုတ်ပါဘူးအကုန်လုံးပေါ့နော်သူ့ဟာနဲ့သူတော့တကယ်ရတဲ့နေရာအကုန်လုံးကောက်ကြပါတယ်ဟုတ်နောက်ဇလန်တွေတခုရှိတာကတော့အခုရိုက်နေတဲ့ဟို character နဲ့နည်းနည်းစန့်ကျင်မဲ့ဖြစ်မဲ့ထင်တယ်ဟုတ်တချို့ကတော့ဒီဇလန်တွေကိုကြိုက်တဲ့ပရိသတ်တွေရှိရပါတော့နော်အဲ့ဒီလူတွေအတွက်လည်းအပတ်တိုင်းပတ်တိုင်းဟိုဇကာတန်ဖိုးမြင့်လာတဲ့အတွက်သူတို့တွေပို့ပြီးတော့အဲ့လိုအပတ်တိုင်းနောက်ပတ်မှာဘာဖြစ်မလဲဘာဖြစ်မလဲဆိုပြီးတော့ရင်ခုန်ပြီးစိတ်လှုပ်ရှားပြီးဇလန်တွေကိုပဲတကယ်ကြိုက်တဲ့ပရိသတ်တွေလည်းရှိရပါတော့အဲ့လိုမျိုးပရိသတ်တွေရှိတဲ့အတွက်လည်းတုံးဆက်တို့အမှုပညာရှင်တွေကပေါ့နော်အခုနောက်ပိုင်းဇလန်တွေတွေရိုက်လာတာပေါ့နော်ပြီးတော့လန်ဆက်လည်းထပ်ပြီးတော့ဒီ character နဲ့မတူတဲ့နောက် character တစ်ခုလုံးကအဲ့လိုပြောင်းသွားတဲ့ပုံစံမျိုးနဲ့ဟိုထပ်ပြီးတော့ series ကိုရှိုက်မှာပါဟုတ်ဟုတ်ကဲ့ပါဆက်ကိုအားပေးရပြိတ္တကြီးပေါ့နော်ဟိုဆက်တို့ရိုက်ထားတဲ့ရုပ်ရှင်ကားကြီးတွေပေါ့နော်အဓိကအဲ့ဒါပါပဲအများကြီးရှိပါတယ်လို့အဲ့ကားကြီးတွေရုံတရာလို့ဟိုချစ်တဲ့ပြိတ္တကြီးကဆူတောင်းပေးကြပါလို့ဟုတ်ကဲ့ပါဒီနေ့တမန်ကျေးဇူးတင်ပါတယ်ဟုတ်ပါဘူးဒီပါ